အားလုံးမင်္ဂလာပါကျွန်တော်အခုပြပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်အိတ်ဇဲအသုံးပြုတဲ့ user တော်တော်များပါเนาะကျွန်တော်အများကိန်းရှာတဲ့အခါမှာ maximum minimum ဆိုတဲ့အဲ့ဒီ fashion လေးတွေကိုအသုံးပြုပါတယ်ဒါဆိုအဲ့ဒီ fashion လေးတွေကိုကျွန်တော်က if ဆိုတဲ့ fashion လေးနဲ့တွဲပြီးတော့သုံးပြီးတော့ဘယ်လိုမျိုးအလုပ်လုပ်လို့ရလဲဆိုတာကိုကျွန်တော် sharing လုပ်တော့မှာဖြစ်ပါတယ်ဒါဆိုရင်အခုကျွန်တော်အိတ်ဇဲလေးထက်ကိုကျွန်တော်သွားမယ်ဒါဆိုဒီမှာကျွန်တော်ရိုက်ထားတဲ့ data လေးကိုတစ်ချက်ကြည့်ကြအောင်ဒီ data ထဲမှာဆိုလို့ရှိရင် number column ရှိမယ် save data ကျွန်တော် save data ကိုကျွန်တော် yes ဆွဲအလိုက်ရောင်းထားတဲ့ data တွေနဲ့သူကပြပြပေးတယ်နောက်တစ်ခုက product ကျွန်တော်ကထုတ်ကုန်ဘာထုတ်ကုန်တွေရောင်းလဲဆိုတာကိုဒီမှာပြပြပေးပါတယ်ထုတ်ကုန်ကတော့5မျိုးပါပဲအဲ့5မျိုးကိုမှ yes ဆွဲအလိုက်ရောင်းထားတဲ့ဟာလေးကိုသူကပြထားတာပါအရေးအတွက်ရောင်းထားတဲ့အရေးအတွက်ကိုလည်းသူကပြထားပါတယ်ဒါဆိုရင်အဲ့မှာမှကျွန်တော်ကလိုချင်တာကဘာကိုလိုချင်လဲဆိုလို့ရှိရင်အမြင့်ဆုံးတန်ဖိုးကိုလိုချင်တယ်ဥပမာဒါဆိုအမြင့်ဆုံးတန်ဖိုးကျွန်တော်ဘာရဲ့အမြင့်ဆုံးတန်ဖိုးလဲဥပမာဒီ product တစ်ခုပေါ့နော်ကျွန်တော် product နာမည်တစ်ခုအဲ့နာမည်လေးကိုကျွန်တော်ရိုက်လိုက်တာနဲ့သူကအမြင့်ဆုံးတန်ဖိုးကိုပြစီခြင်းတယ်ဒါဆိုရင်အဲ့လိုပုံစံလေးဖြစ်သွားအောင်ကျွန်တော်ဘယ်လိုလုပ်လို့ရဆိုတာကိုအခုဒီမှာလေ့လာမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်အခုအတွက်ချက်လုပ်မဲ့အကွက်လေး h နဲ့3ဆုံတဲ့အကွက်လေးမှာ condition လိုက်တယ်အခုကျွန်တော်တွက်ထားပြီးသားဟာလေးကိုအရင်ဦးဆုံး delete နေပြီးတော့ချက်လိုက်မယ်ပြီးရင်ကျွန်တော်အခုစပြီးတော့တွေ့ရပါမယ်အခုကျွန်တော်တို့ကအရင်ဦးဆုံးဘာကိုစစ်မလဲဆိုလို့ရှိရင်ကုန်ပစ္စည်းရဲ့နာမည်လေးကိုစစ်မှဖြစ်တဲ့အတွက်ညီမျှချင်းချမယ်ပြီးရင် if ကျွန်တော်ကစစ်မှဖြစ်တဲ့အတွက် if ဆိုတဲ့ function လေးကိုအသုံးပြပါတယ်ရွေးချယ်ဖို့အတွက်တက်ခီလေးတစ်ချက်တွန်းပါတယ်ပြီးရင်သူကကြားထားတာကဘာဆိုလို့ရှိရင် logical test ပေါ့နော်ကျွန်တော်ကဒီ product G 3ဆုံတဲ့အကွက်ဒီအကွက်ထဲမှာရှိတဲ့ product နာမည်ကိုကျွန်တော်ကဘယ်အထဲမှာသွားပြီးတော့ရှာမလဲဆိုလို့ရှိရင်ဒီ column ရဲ့အောက်မှာရှိတဲ့ product ဆိုတဲ့ခေါင်းစဉ်ရဲ့အောက်ကရှိတဲ့အထက်ကနေကျွန်တော်သွားပြီးတော့ရှာမယ်ဘယ်ကနေဘယ်အထိကိုကျွန်တော် selection မှလိုက်တယ်ဆိုတော့ D3 ကနေပြီးတော့မှ D17 ပေါ့နော်အဲ့အထိကိုကျွန်တော် selection မှလိုက်တယ်အဲ့ဒီအထက်မှာကျွန်တော်သွားရှာမယ်ဒီ product G3 ရဲ့တန်ဖိုးက D3 ကနေပြီးတော့မှ D70 ထဲမှာရှိလားပေါ့နော်ဒါဆိုရှိတယ်ဆိုလို့ရှိရင်ကျွန်တော်ကဘာလုပ်မလဲဆိုလို့ရှိရင်အရေးအတွက်ကိုပြပေးခိုင်းစေချင်တယ်ဒါဆိုလို့ရှိရင်အရေးအတွက်ကဘယ်ထဲမှာရှိတယ်ဆိုလို့ရှိရင် e column ရဲ့ quantity ဆိုတဲ့ခေါင်းစဉ်အောက်မှာ E3 ကနေပြီးတော့မှ E17 ထိရှိပါတယ်ဒါဆိုရင်အားလေးကိုကျွန်တော် selection မှတ်လိုက်မယ်ပြီးရင်ကျွန်တော်က comma ထပ်ကုန်မယ်ဒါဆိုရင်အကယ်၍ကျွန်တော်တို့ရှာချင်တဲ့တန်ဖိုးကမရှိဘူးဆိုလို့ရှိရင်တော့ဘာအနေနဲ့ပြမလဲဆိုလို့ရှိရင် blank ပေါ့နော်ကျွန်တော်ဘလာအနေနဲ့ပြချင်တာဖြစ်တဲ့အတွက် double quote လေးနဲ့ကျွန်တော်ကအဲ့မှာဘာမှမထည့်ဘဲနဲ့ရေးလိုက်မယ်ပြီးရင် green လေးပိတ်မယ်ဒါဆိုရင်တစ်ချက်လောက်ပြန်ပြီးတော့ရှင်းပြမယ်အခုကျွန်တော်ရှာချင်တာကဘာရှာချင်လဲဆိုလို့ရှိရင်နာမည်လေးတစ်ခုပေါ့နော်ကျွန်တော်ထုတ်ကုန်ရဲ့နာမည်တစ်ခုရှာချင်တာပါဒါဆိုရင်ကျွန်တော်စစ်ပြီးတော့ရှာဖို့အတွက် if ဆိုတဲ့ fashion လေးကိုကျွန်တော်သုံးလိုက်တယ်ဒါဆိုအဲ့ဒီ product နာမည်လေးကဘယ်မှာရှိလဲဆိုလို့ရှိရင် G3 ထဲမှာရှိတယ် G3 ထဲမှာရှိတဲ့တန်ဖိုးကဘယ်ထဲမှာရှိလဲကျွန်တော်တို့က D3 ကနေ D70 ထဲမှာပါလားပေါ့နော်ပါတယ်ဆိုလို့ရှိရင်သူ့ရဲ့အရေးအတွက်လေးကိုပြစီချင်တဲ့ဖြစ်တဲ့အတွက်အရေးအတွက်ကိုကျွန်တော် comma ကုတ်ပြီးတော့အရေးအတွက်ကဘယ်ထဲမှာရှိလဲဆိုလို့ရှိရင် E3 ကနေပြီးတော့မှ E70 ထဲမှာရှိပါတယ်ဒါဆိုရင်ကျွန်တော် comma ကုတ်ပြီးတော့ selection မှတ်ပြီးတော့ရွေးလိုက်တယ်အကယ်၍အဲ့ဒီ product နာမည်လေးမရှိဘူးဆိုလို့ရှိရင်တော့ဘာမှမပြပါနဲ့ဆိုပြီးတော့ကျွန်တော်က double quote ထဲမှာဘာမှမထည့်ဘဲနဲ့ရေးလိုက်တယ်ကျွန်တော်က green စာရှိတဲ့အတွက် green ပိတ်လေးပိတ်ပေးလိုက်တယ်ဒါဆိုရင်ဒါကတော့ကျွန်တော်တို့စစ်တာပေါ့နော်ဒါဆိုရင်အကယ်၍နာမည်လေးရှိတယ်ဆိုလို့ရှိရင်တော့သူကတော့တန်မိုးလေးပြပေးလိုက်မယ်ဘာရဲ့တန်မိုးလဲဆိုလို့ရှိရင်E3 ထဲမှာရှိတဲ့ E3 ကနေပြီးတော့မှ E70 ထဲမှာရှိတဲ့တန်မိုးတွေအားလုံးကိုသူကပြပေးလိုက်မယ်ကျွန်တော်ကလိုချင်တာကတန်မိုးတွေအားလုံးမဟုတ်ဘူးကျွန်တော်ကလိုချင်တာက high quantity အမြင့်ဆုံးတန်ဖိုးဒါဆိုလို့ရှိရင်ကျွန်တော်တို့ကဘာနဲ့ပြန်ပြီးတော့အုပ်ပေးရမလဲဆိုလို့ရှိရင် MAX ဆိုတဲ့ maximum ဆိုတဲ့ပုံသဏ္ဍာန်လေးနဲ့ကျွန်တော်တို့ကအုပ်ပေးမှကျွန်တော်ကအမြင့်ဆုံးတန်ဖိုးကိုရမှာဖြစ်ပါတယ်ဒါဆိုရင်အခုအဲ့ဒီ maximum လေးနဲ့ပြန်ပြီးတော့အုပ်မယ် if ရဲ့ formula အရှိညီမျှချင်းတဲ့ if ကြားမှာ click တစ်ချက်နှိပ်မယ်ပြီးရင်ကျွန်တော်ကရိုက်ထည့်လိုက်မယ် MAX ဒါဆိုရင် maximum ဆိုတဲ့ပုံသဏ္ဍာန်ကိုကျွန်တော်ကရွေးဖို့အတွက်တက်ခီလေးတစ်ချက်တွန်းပြီးတော့ရွေးလိုက်တယ်ပြီးရင်အဲ့မှာသူကဘ
ပါမီလာဆိုလို့ရှိရင် number 1ပေါ့နော်ကျွန်တော်တို့စစ်ပြီးတော့ရှာခြင်းနဲ့ဟာကဒီအကွက်ထဲမှာရှိတဲ့ဒီ if ထဲကရလာတဲ့တန်ဖိုးကိုကျွန်တော်တို့ကစစ်ပြီးတော့အများဆုံးတန်ဖိုးကိုကျွန်တော်တို့ယူမှာဖြစ်တဲ့အတွက်ဒီအထက်ကဟာဒီကိုကျွန်တော်တို့က green လေးပိတ်ပြီးတော့အဖြေထုတ်ဖို့အတွက်ဘာလုပ်မလဲဆိုလို့ရှိရင်အခုကျွန်တော်တို့တွက်ထားတဲ့ဟာကရှုပ်ထွေးတဲ့တွက်ချက်မှုဖြစ်တဲ့အတွက် control shift underline နဲ့နေပြီးတော့အဖြေထုတ်လိုက်တယ်ဒါဆိုရင်ဒီမှာတစ်ချက်ကြည့်လိုက်မယ်အခုကာတွန်းစနစ်အမြောက်စနစ်ပေါ့နော်ဒီကာတွန်းနာမည်လေးကိုဒီမှာရေးထားတာ ਨੇ သူ့ရဲ့အများဆုံးတန်ဖိုးကိုပြပေးထားတာကိုတွေ့ရနိုင်မယ်ဒီမှာတစ်ချက်စစ်ကြည့်လို့ရပါတယ်ဒါဆိုရင်အခုအဲ့ဒီကာတွန်းနေရာလေးမှာကျွန်တော်ထပ်ပြီးတော့ရွေးလိုက်မယ်ကာတွန်းစစ်အမြောက်စစ်ပေါ့နော်6လက်မှတ်ပတ်လေကျွန်တော်ကရွေးလိုက်တယ်ဒါဆိုလို့ရှိရင်အဲ့ဒီကာတွန်း6လက်မှတ်ပတ်လေရဲ့အများဆုံးတန်ဖိုးကိုသူကပြပေးထားတာကိုတွေ့ရနိုင်မယ်ဒီလိုပဲကျွန်တော်ကအခုအများဆုံးတန်ဖိုးကိုရှာတာဖြစ်တဲ့အတွက်ဒီပုံသဏ္ဍာန်လေး MAX ကိုကျွန်တော်ကဘာနဲ့တွဲရလဲဆိုလို့ရှိရင် if fashion နဲ့တွဲပြီးတော့သုံးပါတယ်အကယ်၍ကျွန်တော်ကအနည်းဆုံးတန်ဖိုးကိုရှာခြင်းတယ်ဆိုလို့ရှိရင်တော့ဘာကိုတောင်းလဲဆိုတော့ MIN ဆိုတဲ့ minimum ဆိုတဲ့ပုံသဏ္ဍာန်လေးကိုမှ if နဲ့တွဲသုံးရမှာဖြစ်ပါတယ်ဆိုတော့အားလုံးအဆင်ပြေမယ်လို့မျှော်လင့်ပါတယ်ကျွန်တော်တို့ရဲ့ဒီသင်ခန်းစာလေးကအကျိုးရှိတယ်ဆိုလို့ရှိရင် like and share လေးလုပ်ခြင်းဖြင့်အားပေးလို့ရပါတယ်